ကျွန်တော်တေးစာ KD ရဲ့ဘလို့မှအသုံးမကျတဲ့နင်းစီကိုနားထောင်ပါလာသူလောကတဲ့နမဲလွယ်လွယ်ပြန်နေနေမင်းရဲ့စုကိုကန်ဝင်စမ်းစမ်းဖွဲသူတွေနာမျက်စီတွေကန်းသွားပြီပဲ